ဒီနေ့မှာတော့တရိษံချစ်သူတွေကြားထဲမှာရေပန်းစားနေတဲ့ဒီမီးကွင်းကမုန်းဟာဆိုလို့ရှိရင်ဝမ်းပြက်ဝမ်းလျှောကိုတကယ်ပဲတက်တာစေနိုင်သလားဆိုတာနဲ့ပတ်သက်ပြီးမှကျွန်တော်လေ့လာထားတဲ့သုတေသနစာတမ်းတွေအရာရဲ့ကျွန်တော်မြေပြင်မှာကြုံတွေ့ထားတဲ့အတွေ့အကြုံတွေအရာရဲ့ဒါပေါင်းပြီးတော့မှမှတ်ချက်ပေးသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့တရိษံချစ်သူတွေပဲဖြစ်ဖြစ်ကျွန်တော်တို့တိချစ်သူ group တွေမှာပဲဖြစ်ဖြစ်ကိုယ်အိမ်မှာမွေးထားတဲ့ခွေးလေးတွေကြောင်လေးတွေဝမ်းပြက်ဝမ်းလျှောဖြစ်လို့လိုင်းပေါ်မှာအကူအညီတောင်းတဲ့အခါမျိုးတွေမှာဆိုလို့ရှိရင်ဒါမိကွင်းကမုန်းကိုထောင်းပြီးတော့မှအရင်ညက်တိုက်လိုက်ပါဆိုပြီးမှအလွယ်တကူညွှန်းကြတယ်သွေးဝမ်းသွားနေတဲ့အကောင်တွေမှာဆိုလို့ရှိရင်လည်းဒီမိကွင်းကမုန်းကိုပဲညွှန်းကြတယ်ဝမ်းကြိုက်တာမျိုးတွေဖြစ်တဲ့အကောင်တွေမှာဆိုလို့ရှိရင်လည်းမိကွင်းကမုန်းကိုပဲညွှန်းတာမျိုးတွေတော်တော်များများလှုပ်လေလှုပ်ထားရှိတယ်ပေါ့နော်တချို့လူတွေကြတော့လေကျွန်တော်တို့မယုံကြည်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လေစီမှာလာပြီးမှအကြံဉာဏ်ယူရဲဒါစေးဝါးတွေနဲ့စနစ်စကြပြန်ပြီးမှကုသတာမျိုးတွေလုပ်တယ်တချို့လူတွေကြတော့လေယုံယုံကြည်ကြည်နဲ့လုပ်တယ်လုပ်ပြီးသွားတဲ့အခါမှာနောက်ဆက်သွဲပြဿနာတွေအနေနဲ့ကျွန်တော်တို့ဒါအများကြီးဆုံးရှုံးနေတာမျိုးတွေရှိတယ်တချို့တွေဆိုလို့ရှိရင်ဒီမီးကွင်းကပုံးတိုက်လိုက်ပြီးမှတေသွားတဲ့အကောင်မျိုးတွေကိုလည်းကျွန်တော်တို့ဒါအများကြီးတွေ့ရတယ်လို့တချို့အကောင်တွေမှာဆိုရင်သွေးအံတဲ့အကောင်မျိုးတွေကိုလည်းကျွန်တော်တို့ဒီအနေနဲ့ကြုံခဲ့ဘူးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမီးကွင်းကမုန်းဟာဆိုလို့ရှိရင်ဒီသူဝမ်းပြက်ဝမ်းလျှောဖြစ်တဲ့အကောင်တွေအဝပြင်သွေးဝမ်းသွားတဲ့အကောင်တွေဝမ်းကြိုက်တဲ့အကောင်တွေမှာဆိုလို့ရှိရင်လုံးဝ effective ဖြစ်သလားဆိုတဲ့အဖြေကတော့ကျွန်တော်တို့သူတည်တနာစာတန်းတော်တော်များများမှာလည်းဒါမတွေ့ရသလိုသူတည်တနာလှုပ်ထားတဲ့အထဲမှာလည်းကျွန်တော်တို့ဒါမတွေ့ရတာကိုကျွန်တော်တို့ဒါသိရှိထားရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလူတွေမှာတောင်မှပေါ့နော်ဒီမီးကွင်းကမုန်းကိုအသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါဓာတ်ခွဲခန်းနေတဲ့မှာသူတို့အစင်စင်ပေါ့နော်ကျွန်တော်တို့ရောဆက်တာမျိုးတွေလုပ်ပြီးမှအဒီရဲ့မိကွင်းကမုန်းဟာဆိုလို့ရှင်ဆေးဖက်ဝင်ပါတယ်ဆိုပြီးမှဒါမှတ်ချက်တွေပေးထားတယ်ကျွန်တော်တို့ဆွေးနွေးသုံးသပ်ပြထားတာတွေကိုကျွန်တော်အများကြီးတွားပြီးမှတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီတိရိစ္ဆာန်လေးဒီမှာဒီမိကွင်းကမုန်းကပေါ့နော်တိုင်မဲ့ကျွန်တော်တို့ဒီမီးကွင်းကမုန်းကိုလက်လွတ်စပယ်အသုံးပြုမယ်ဆိုလို့ရှင်ရင်တကယ်ပဲဒီဝမ်းပြက်ဝမ်းလျှောကပျောက်သွားနိုင်သလားတကယ်ပဲဒီသွေးဝမ်းဖြစ်တဲ့အကောင်တွေကတက်တာသွားနိုင်သလားဝမ်းကိုက်နေတဲ့အကောင်တွေကတကယ်ပဲတက်တာသွားနိုင်သလားဆိုတာကိုတော့ကျွန်တော်တို့ဂါဂါနာနာမပြောနိုင်ဘူးပေါ့နော်အဲ့တော့ကိုချစ်တဲ့ကိုအိမ်မှာမွေးမြူထားတဲ့အကောင်လေးတွေကိုကျွန်တော်တို့ဒါအသက်ဆုံးရှုံးတာမျိုးတွေတခြားမလိုအပ်တဲ့ဘေးထွက်ဆိုးကျိုးတွေမလိုချင်ဘူးဆိုလို့ရှင်ကြတော့ဒီမီးကွင်းကမုန်းကိုလက်လွတ်စပယ်တိုက်တာမျိုးတွေလုံးဝလုံးဝမလုံတင်သေးတဲ့အထဲမှာပါတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီခွေးလေးတွေကြောင်လေးတွေပြီးတော့ရင်တရိတ်ဆန်တွေမှာစမ်းသပ်ထားတဲ့ဆိုတဲ့သူတေသနာစာတမ်းမျိုးဟာဆိုလို့ရှင်အခုချိန်ထိယနေ့ချိန်ထိကိုသူတေသနာစာတမ်းတွေထွက်လဲမထွက်လာသေးဘူး။သူတေသနာလှုပ်ထားတာမျိုးတွေကိုလည်းကျွန်တော်တို့ဒီနဲ့မတားမတွေ့ရသေးဘူးပေါ့နော်။လူတွေမှာဆိုလို့ရှင်ကြတော့ဒီလိုမျိုးဓာတ်ခွဲခန်းတွေထဲမှာအစင်းစင်းပေါ့နော်ဒါရောဆက်တာမျိုးတွေလှုပ်ပြီးသွားတော့မှဒီရဲ့မီးကွင်းကမုန်းဟာဆိုလို့ရှင်ဒါ antibiotic action ရှိတယ် antimicrobial action ရှိတယ်ပေါ့เนาะကျွန်တော်တို့ပြောမယ်ဆိုရင်ပိုးတက်နိုင်တဲ့ action ရှိတယ်ဒါတော့မှကျွန်တော်တို့ bacteria ပိုးကိုတက်နိုင်တဲ့ action ပဲရှိတယ်ဆိုပြီးမှသူတို့တွေအနေနဲ့ဒါထုတ်ပြန်ထားတာဆွေးနွေးသုံးသပ်ပြထားတာမျိုးတွေကိုပဲကျွန်တော်တို့တွေအနေနဲ့ဒါသွားတွေ့ရသေးတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့မီးကွင်းကမုန်းကိုကျွန်တော်တို့လက်လွတ်စပယ်အသုံးမပြုသင့်သေးတဲ့အထဲမှာပါတယ်ကိုချစ်တဲ့ကိုမွေးမြူထားတဲ့အကောင်တွေကိုဘေးဥပါဒ်မဖြစ်စေခြင်းဘူးနောက်ဆက်တွဲဘေးထွက်ဆိုးကျိုးတွေမဖြစ်စေခြင်းဘူးဆိုလို့ရှိရင်မီးကွင်းကမုန်းကိုကျွန်တော်တို့ဝမ်းပြက်ဝမ်းလျှောဖြစ်တဲ့အခါမျိုးမှာပဲဖြစ်ဖြစ်ကျွန်တော်တို့ဝမ်းကြိုက်တဲ့အခါမျိုးမှာပဲဖြစ်ဖြစ်သွေးဝမ်းဖြစ်တဲ့အခါမျိုးမှာပဲဖြစ်ဖြစ်လက်လွတ်စပယ်တိုက်တာမျိုးတွေကျွန်တော်တို့ဘယ်အချိုးစားဘယ်ပမာဏနဲ့တိုက်ရမယ်ဆိုတာကိုတော့မှဂါဂါနနာမသိသေးပဲနဲ့ဘယ်လိုမျိုးအနေထားမှာတိုက်ရတယ်ဝမ်းဘယ်လိုအယောင်တွေမှာတိုက်ရတယ်ဆိုတာတွေကအစပေါ့နော်ကျွန်တော်တို့ဒီဟာတွေကိုအဖြေမသိရသေးပဲနဲ့ကိုကပေါ့နော်ကိုချင်းမစားပဲနဲ့ဒါတရိတ်ဆန်ပဲဘာပဲဖြစ်ဖြစ်ဒီမီးကွင်းကမုန်းကိုထောင်းတိုက်လိုက်မယ်မီးကွင်းကမုန်းအရင်ညက်တိုက်လိုက်မယ်ဆိုတဲ့အယူအဆမျိုးတွေလုံးခဲ့မယ်ဆိုလို့ရှင်เนาะကိုချစ်တဲ့ကိုမွေးမြူထားတဲ့အကောင်လေးတွေအတွက်ကတော့ကျွန်တော်တို့ဒါစိုးရိမ်စရာဖြစ်လာနိုင်တယ်လို့ကျွန်တော်တို့နောက်ဆက်တွဲပြဿနာတွေအများကြီးဖြစ်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့မိကွင်းကမုန်းကိုကျွန်တော်တို့လက်လွတ်စပယ်အသုံးမပြုကြဖို့ကျွန်တော်အနေနဲ့ဒီနေရာကနေပြီးမှမှတ်ချက်ပေးလို့ရပေါ့เนาะနောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်